မင်္ဂလာပါရှင်မနေ့ကဖြစ်တဲ့ကနေ့နောက်ဆုံးရရှိထားတဲ့သတင်းအစ်တများကိုတင်ဆက်ပေးပါရောင်းမယ်တောင်ကြီးတွင် MNDA ကိုရနစ်ကန့်ကွက်ဆန္ဒပြရင်စစ်ကောင်းစီနဲ့ပအိုပြည်သူစစ်များကတအိမ်တယောက်မဖြစ်မနေလာရောက်ချင်းချောက်ခေါ်ယူဆိုတဲ့သတင်းကိုပထမအဦးဆုံးတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ကြီးမြို့မှာ MNDA ကိုကန့်ကွက်ဆန္ဒပြရင်စစ်ကောင်းစီနဲ့ပအိုပြည်သူစစ်ကတအိမ်တယောက်မဖြစ်မနေလာရောက်ချင်းချောက်ခေါ်ယူပြီးမလာရောက်တော့အိမ်တောင်စုများကိုထောင်ချအေးအေးယူမိဟု PRP လျှက်ရှိကြောင်းဒေသခံပြည်သူများကပြောဆိုကြပါရယ်။ ယနေ့ဇန်နဝါရီလ20ရက်နေ့မှာ MNDA ဝစ်ဆောင်ဝစ်ဆင်ထားသူတအုက GD2 ထူမှုနဲ့ပတ်သက်ပြီး MNDA ကိုကန့်ကွက်ဆန္ဒပြရရင်အဲ့တွက်စစ်ကောင်းစီနဲ့ပအိုးပြည်သူစစ်များကတောင်ကြီးမြို့ရှိနေအိမ်များနဲ့တောင်ကြီးပတ်ဝန်းကျင်ကျေးရွာများမှပြည်သူများကိုတအိမ်တောင်းလျင်တအုမဖြစ်မနေလာရောက်ရင်ချင်းချောက်ဖီအပီခေါ်ယူနေခြင်းဖြစ်ကြောင်းသိရပါတယ်တောင်ကြီးမှာတအိမ်တရောင်းမဖြစ်မနေဆန္ဒသွာပြရမယ်စစ်သားတွေနဲ့ရွာလူကြီးတွေလိုက်ခိုင်းနေတယ်မသွားတဲ့သူတွေကိုထောင်ချအရေးယူမယ်လို့ပြောတယ် GD2 နဲ့ထုတဲ့ကိစ္စအတွက်ကန့်ကွက်ဆန္ဒပြရမယ် တောင်ကြီးပြည်နယ်အာခဒါဘော်လုံခွဲမှာဒီနေ့မွတ်တက်ဆက်န၂နာရီမိနစ်30အရောက်လူစုကြမယ်မြို့နယ်ကောင်စီဥက္ကဋ္ဌညွန့်ချားချက်လာပေးပါတယ်မလာတဲ့အိမ်တွေကိုထောင်ချမယ်လို့ခြိမ်းခြောက်ပါတယ်ဟုတောင်ကြီးမြို့မှပြည်သူတအူကပြောပါတယ် MNDA ကိုကံကွက်မိဆန္ဒပြဝဲတို့ပအိုချင်းရွာမှပြည်သူများကအတင်းအကျပ်ဖိအားပေးဆင်ခေါ်နေပြီး ကြောင်ပိုင်းကြောက်တလုံးဒေတာမှာလူဦးရေ900၊မြောက်ပိုင်းဆလဲဒေတာမှာလူဦးရေ900၊ရွှေတောင်ရက်ကွက်မှာလူဦးရေနေရ၊ကျောင်းကြီးစုရက်ကွက်မှာလူဦးရေနေရ၊ဖရဲဖြူရက်ကွက်မှာလူဦးရေ150၊မြောင်းဖြူစခန်းမှာလူဦးရေ100၊စိန်ဘန်းရက်မှာလူဦးရေ100၊ကြံရက်ကွက်ငယ်များမှာတရက်ကွက်လျင်လူဦးရေ50ထက်မနည်းအတီးတီမလိုက်မနေရစိတ်ကောင်းစီကဆင့်ခေါ်ထားကြောင်းသိရပါတယ် သို့ပြေမန္တလေးနဲ့ရန်ကုန်မှာမဘာသာနဲ့အစွန်ရောက်အမျိုးသားဝါရီများကလည်းတောင်ကြီးဆန်နာပြဝဲကိုလူလူဆန်နာပြဝဲပုံစံဖြစ်ပေါ်ရေးလာရောက်ပူပေါင်းကြမိဟုသိရှိရပါသည်မန္တလေးကြောက်စဲမဘာသာကိုမြို့ချေရဟန်းနေလာမယ်တောင်ကြီးမြို့ပေါ်ရှိဘုန်းကြီးကျောင်းအသီးသီးကိုလည်းမတော်ရင်တွေပြီးပြီးတန်ဃာတော်များလိုက်ပါရန်ပြောဆိုရဲဟုသတင်းရင်းမြစ်တစ်ခုကပြောပါရယ် ယနေ့တောင်ကြီးမြိ न न ု့မှာ MNDA အပေါ်ဆန်နာပြွဲကိုပြည်နယ်ဘောလုံးကွင်းမှာမွန်လဲဆန်နာနိုင်45မိနစ်စတင်ချီတက်ထွက်ခွာမိဖြစ်ပြီးဇူလာမူနီဖိယောင်းကုံတို့လမ်းလျှောက်ဆန်နာပြမီဖြစ်ကြောင်းသိရှိရပါသည် ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ပလဲမြို့နယ်မှာချင်းပြည်နယ်မှာစစ်ကောင်းစီတပ်ဖွဲ့ဝင်၃ဦးလက်နက်များနဲ့တကွာအလင်းဝင်တဲ့ဖြစ်စွငွေများချင်းမြင့်ဆိုတဲ့တဲ့ရင်အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းပလဲမြို့နယ်မှာချင်းပြည်နယ်မှာစစ်ကောင်းစီတပ်ဖွဲ့ဝင်၃ဦးလက်နက်များနဲ့တကွာအလင်းဝင်လာတဲ့ဖြစ်စွငွေများချင်းမြင့်ကြောင့်ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအာဖာကထုတ်ပြန်ပါတယ်။ဇန်နဝါရီလ17ရက်နေ့စကိုင်းတိုင်းပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအာဖာပြည်သူ့ကာကွယ်ရေးအဖွဲ့ပအာကာဖာအဖွဲ့ထံသို့ချင်းဒီနယ်တနေရာမှာစစ်သား၃ဦးက MA1 တလက် AM3 တက်လက်လက်ပြုံ6လုံးជីပေါ6ခု5.5စစ်ជីစံ490တောင်းတို့ကိုတဲဆောင်လာကလက်နဲ့အပြည့်ဆုံးဖြစ်ပြည်သူရင်ခွင်ထံသို့ခိုးဝင်လာကြောင်းသိရပါဗျ။ပြည်သူရင်ခွင်ထံအလင်းဝင်ခိုးလုံလာတဲ့အလင်းဝင်စစ်သား3ဦးကိုပလဲမျိုးနယ်ပြည်သူအုပ်ချုပ်ရေးအဖွဲ့အပအဖပြည်သူကာကွယ်ရေးအဖွဲ့အပကာဖာတို့ကတဦးလိုက်ရငွေချက်80နဲ့သိန်း80နဲ့ပလဲမျိုးနယ်လူသားစာနာတာဝန်ကံတသိန်း70ချင်းမြစ်ပေးအပ်ခဲ့ကြောင်းသိရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြည်ဦးလွင်တက်မတော်နိပညာတက္ကသိုလ်ရှေ့ရှိပြည်သူ့ပိုင်မြေနေရာများကိုစစ်ကောင်စီကအပိုင်သိမ်းယူရန်စူးစမ်း조사ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းပြည်ဦးလွင်မြို့တက်မတော်နိပညာတက္ကသိုလ်ရှေ့ရှိရက်ွက်ကြီးစနစ်ရေချမ်းအိုးရက်ွက်ရှိပြည်သူ့ပိုင်မြေနေရာများကိုစစ်ကောင်စီကလုံခြုံရေးအကြောင်းပြကာသိမ်းယူရန်စူးစမ်းနေကြောင်းရက်ွက်နေဒေတာကမ်းများထံကသိရပါတယ်။ ရေချမ်းဦးရက်ွယ်မြေဧက200ဓာတ္တမ14ပေါ်မှာအင်ဂျီပောင်းတထောင်ခန့်ရှိပြီးပြည်သူပိုင်းနေအိမ်များကော်ဖီဆိုင်များအပါအဝင်ဒေသကိုရိတ်တာများတိရှိရာနေရာကိုစစ်ကောင်စီကသိမ်းဆီးရံပြင်ဆင်နေကြောင်းသိရပါတယ်ထို့တော့လုံချုံကြီးအစောင့်အပြားကမြေသိမ်းမှုနဲ့ပတ်သက်၍ဇန်နဝါရီ19ရက်မှာထပ်မံသိရမည်ဖြစ်ကြောင်းရပ်ကွက်နေဒေသခံများကဆိုပါတယ်ဒါကလုံချုံကြီးအစောင့်အပြားသိနေတာပဲစစ်တပ်ကဘာလို့မျိုးရဲလာနေလဲမြို့ဥဆောင်နေနေဆက်တွေမှာပဲနေရမှာပြည်သူတွေနေရကိုခြေလို့ဖြစ်မလားဟု ပြင်းဦးလင်မြို့ကန်တူကပြောပါတယ်အဆိုပါမျိုးနီးယားကိုတက်ပိုင်မြေပြု၍တိန်းစီရဲ့ညှို့ကြားသည်လျှို့ဝှက်ဆန်းမှဒုတိယဗိုလ်မှူးကြီးများဦးဆောင်ပါဝင်ဖွဲစည်းထားကြောင်းဒေတာရင်းမီဒီယာများရဲ့ဖော်ပြခြင်းအရသိရပါတယ်တိုက်ပွဲကြောင့်အထုတ်ပြန်ရမှာလားစိတ်ကောင်းစီမြေသိမ်းလို့အထုတ်ပြန်ရမှာလားမသိတော့ဘူးမင်းအောင်လိုက်တာကပြင်းဦးလင်ကကွန်ဖီဒန်နေအကုန်တိန်းသွာတယ်အခုဒီနေရာကိုမင်းအောင်လိုက်တမိမျက်စိကြားရကြတာပဲဟုတ်ပြင်းဦးလင်မြို့ကန်တူကပြောပါတယ်အဆိုပါနေရာကိုနှစ်ထောင်ပြင်းနေမှာတမတော်အလုံယုံတိဆောင်းမြို့ဟုမျိုးနီးယားသတ်မှတ်ချိန်မှာ နေရာပိုင်းရှင်တောင်းသူအများစုကလက်မခံခဲ့တဲ့ဖြစ်စီမံကိန်းကိိမ်မဖြစ်မြောက်ခဲ့ပဲစစ်တပ်ကအာဏာသိမ်းပြီးနောက်မြေ권များကိုပြန်လည်သိမ်းယူရန်ကြိုးစားလာခြင်းဖြစ်ကြောင်းသိရပါရယ်လက်ရှိပြည်လုံးမျိုးအနီးတန်ပေါ်ရွာနဲ့အောင်မဲလေးကျေးရွာတို့မှာစစ်ကောင်စီတပ်နဲ့တအောင်းတပ်မတော် GNN နေအပအဝီပြီးသူကာကွယ်တပ်ဖွဲ့မန္တလေးပူပေါင်းတပ်တို့တိုက်ပွဲများဖြစ်ပွားလျက်ရှိကြောင်းသိရှိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတော့အာဆီယံအထူးတန်တမန်အာဏာသိမ်းစစ်ကောင်ဆောင်နဲ့တွေ့ဆုံဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ဂျမန်အာနာတိန်စစ်ကောင်စားမေအောင်လိုက်ဟာအာဆီယံအလှည့်ကျဥက္ကဋ္ဌလာအိုနိုင်ငံရဲ့အထူးတန်တမန်အင်းနဲ့တွေ့ဆုံခဲ့တယ်လို့နိုင်ငံပိုင်မီဒီယာကဖော်ပြပါတယ်။၂၀22ခုနှစ်နောက်ပိုင်းမှာအာဆီယံအဖွဲ့ဝင်နိုင်ငံတွေသဘောတူထားတဲ့ဘုံသဘောတူညီချက်၅ရပ်ကိုမြန်မာဘို့ချုပ်ကြီးတွေအကောင့်ထဲဖော်ဆောင်ရမှာဒုတက်မှုရှိတာကြောင့်စိတ်ပြည့်စရာဖြစ်နေစဉ်စစ်ကောင်စားကမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန် လုံကီယိုကတီခုံကိုနေပြည်တော်မှာတွေ့ဆုံခဲ့ပါရယ်2021ခုနှစ်အာနာတိတ်မှုမှာရွေးကောက်ခံအစိုးရတရဌာန်မှစစ်တပ်ကအာနာတဲယူပြီးနောက်ပိုင်းမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေမြင့်တက်ခဲ့တာပါအာဆီယံအဖွဲ့ကစစ်ကောင်စီကိုအကြမ်းဖက်မှုတွေရပ်ဆိုင်းဖို့နဲ့ပုံတမောတူညီချက်၅ရက်ဖော်ဆောင်ဖို့ထပ်တလဲလဲတိုက်တွန်းခဲ့ပေမယ့်အနည်းငယ်သာတည်ရောက်မှုရှိခဲ့ပါရယ် ဂျီမိုဂရေစီနဲ့ကိုပိုင်ဥရောခွေအတွက်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကစစ်ကောင်စီကိုထိုးစစ်ဆင်တာစစ်စခန်းတွေတရုတ်နယ်စပ်ကကုန်းသွေးမြို့ကိုသိမ်းယူပြီးပြီးခဲ့တဲ့လတွေအတွင်းအကြမ်းဖက်မှုတွေမြင့်တက်လာခဲ့တာဖြစ်ပါတယ်။မြန်မာဘိုးချုပ်ကြီးတွေကအာဆီယံဒေတာတွင်ထိပ်သီးဆွေးနွေးပွဲမှာတက်ရောက်ခွင့်ပိတ်ပင်ထားပေမဲ့အမှုကိုယ်စားလဲရုံမတဆင့်စစ်ကောင်စီနဲ့ဆက်ဆံရေးပြုလုပ်ပါတယ်။ ကောင်းဆောင်နယ်ဦးကနိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့အမျိုးသားပြည်လဲတည်မြဲရေးအတွက်အစိုးရရဲ့ကြိုးပမ်းမှုတွေကိုဆွေးနွေးခဲ့ကြတယ်လို့နိုင်ငံပိုင် The Govern New Life of Myanmar သတင်းစာကဖော်ပြခဲ့ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကလမ်းညော်မိန့်ပေါ်အတိုင်းအာဏာသိမ်းစစ်ကောင်စီကအာဆီယံဘုံသဘောတူညီချက်၅ရပ်ကိုအကောင်အထည်ဖော်နေတယ်လို့မင်းအောင်လှိုင်ကပြောကြားចောင်းသိရှိရပါတယ်။